ရွှေဦးတောင်၏အထုပ်ပတ်တိအကျဉ်း17မိနစ်ဆရာကြီးရွှေဦးတောင်1889 1983ကာမဂုဏ်ရင်မူပြီးအကြီးအကျယ်ဇိမ်ခံမှုကြောင့်တည်တင်တည်ထိုက်သောအမှန်တရားကိုသိအောင်မကြိုးစားဘဲကျွယ်ဝတက်ကျွယ်ဝအောင်လိုအပ်သည့်နေ့ပင်ထပ်ထပ်မောပြီးတဘွားကုံဆုံးသွားသူများလည်းဒုနဲ့ဒီရှိကြသည်ရောင်ရဲလွယ်ခြင်းသည်မြတ်တော်ဥစ္စာမြည်ဤဟုဗုဒ္ဓဟောတော်မူလေရှိဗုဒ္ဓသည်ညာနုအပ်သောအရေးချင်းတို့ကိုဥစ္စာဟု၍ဟောတော်မူလေရှိဥစ္စာပစ္စည်းကိုလူခိုးနိုင်တော်လဲအရေးချင်းကိုညီတို့မြမခိုးနိုင်ကြီးထို့ကြောင့်ရှင်ွေပစ္စည်းတက်ပင်ပို၍ခိုင်မြဲစွာပိုင်ဆိုင်သောဥစ္စာဖြစ်လာတော်သည်ဝိပဿနာလုပ်ငန်းစစ်မှန်ခဲ့ရင်နမိတ်ဟု၍ထင်သည်မရှိဤတို့ဖြစ်သွားသည်ထိုတို့ဖြစ်သွားသည်ဘလောက်ကြာကြာလစ်သွားသည်ခေါ်မရအောင်ဖြစ်သွားသည်ဘာ၏မြင်ရသည်ဟုသောအချင်းရမျိုးကိုအလိုမရှိနိုင်ယုတ်သည်ဟုသောလောကနှင့်ပတ်သက်၍ထူကဲသောဉာဏ်ဖြစ်ပေါ်ခြင်းများသာရှိပေသည်ထူကဲသောဉာဏ်ဟူဒီမှာလဲယခင်ကအထင်မှားတွင်နှင့်စန့်ကျင်ဘက်ပြောင်းပြန်မြင်သွားသည့်ဉာဏ်ကိုဆိုလိုသည်မန္တလေးမြို့ဓာတန်ရက်ွက်တွင်အဖဦးအေယာအမိတော်ရွှေတို့မှ24ရက်ဆယ်လ1889တွင်မွေးဖွားသည်အမိရင်းမှာဥဖေသိန်းဖြစ်သည်လင်းနှစ်သားအရွယ်တွင်မန္တလေးမြို့ဗုဒ္ဓဘာသာတိလရှင်ကျောင်း၌ပညာသင်ကြားသည်ထို့နောက်လူကျောင်းဘုန်းကြီးကျောင်းအေဘီယံကျောင်းများသို့အဆင့်ဆင့်ပြောင်းရွှေ့ပညာသင်သည်1908ခုနှစ်တွင်ကလကတာတက္ကသိုလ်အသိမှတ်ပြု Entrance ဆံမေးပွဲကိုအောင်မြင်သည်စာဖတ်ဝါရဏအလွန်ပါသည်ကဘာကျော်အင်္ဂလိပ်ဝိတ္ထုများကိုဆွဆွလန်းလန်းဖတ်ရှုခဲ့သည်အင်းအောင်၃ကြိမ်ပြုခဲ့သည်ကျောင်းဆရာတစ်တော်စီရေတော်လိုက်စီရေအက်ဒီတာဂျာနယ်တွဲဘက်ထုတ်ဝေသူသတင်းစာတိုက်စက်ခရီသီရီဘာရာပြန်ဆရာအက်ဒီတာချုပ်စာရေးဆရာစတိဘဝများတွင်ကျင်းလည်ခဲ့သည်အသက်26နှစ်အရွယ်8ရက်9လ1955ညတွင်ရန်ကြီးအောင်ဝတ္ထုကိုပထမဆုံးရေးသည်ဝတ္ထုရှိ50ကျော်ဝတ္ထုသို့300ကျော်ကိုစီလျော်အောင်မိញမ်းပြု၍၎င်းဓာတ်ရိုက်မြန်မာပြန်၍၎င်းရေးသားခဲ့သည်ဘာရာ၍အထွေထွေဘုဒ္ဓတခီးသွမ်းမှတ်တမ်းကိုရီးအထုပ်ပတ်တိကျမ်းမာရေးနှင့်ကြီးပွားရေးဆောင်များကိုလည်းပြုစုခဲ့သည်ကမ္ဘာငြိမ်းချမ်းရေးကွန်ဂရက်မြန်မာနိုင်ငံကိုယ်စားလှယ်အဖြစ်တရုတ်နိုင်ငံဆိုဗီယက်နိုင်ငံများတို့ရောက်ရှိခဲ့သည်တရားနှင့်ပတ်သက်၍စာရေးဆရာပေါ့ဆအရွယ်၌လူသေးတော်လဲနာမည်မသိပဲကြံ့ကျင့်အောင်ကြိုးစားမိဟုသောယဉ်မှန်းချက်ရှိခဲ့ဘူး၏အသက်35နှစ်အရွယ်တွင်တတိပဋ္ဌာန်ကျမ်းကိုဖတ်ရသည်မှာစ၍အထက်ပါယီမန်းချက်ကိုဆွလွပြီးဤဘဝတွင်မက်ဖို့ရရမည်ဟုသောယီမန်းချက်တို့ကူးပြောင်းသွားတော်သည်မိမိစိတ်ကိုအထုထိတ်တို့ရောက်အောင်တရားအစင်မြင့်မြင့်ရောက်အောင်ကြိုးပမ်းအားထုတ်ပြီးအောင်မြင်သောအခါယုံကြည်သူများအားနိလန်းညွန်ပြရန်ဖြစ်သည်35နှစ်အရွယ်တွင်ခုနှစ်ရက်အဋ္ဌံဖြင့်တရားထုတ်ခဲ့သည်၅ရက်မြောက်သောနေ့တွင်တက္ကာဒိဋ္ဌိကွာပြီးဟုကိုယ့်အကိုထင်ယုံများမကလူပေါင်း၌မနေနိုင်တော့ပြီဟုယူဆကတာမယာဆွန့်ပြေး၍ယဟန်ပြုခဲ့သည်ယဟန်ပေါင်းတွင်အာတော်တရားကုန်ခန်းနေသည့်အယုကြည်ကြည်အေခန်းခန်းဆက်လက်အားထုတ်ရန်ဖြစ်သည်တို့တော့တောရကျောင်းတစ်ကျောင်းတွင်ငှဖြားဖြား၍မိဘများ၏တောင်းပန်ကြရ52ရက်နှစ်ပင်လူဝေလဲကြရသည်တို့တော့တနေ့တွင်မိမိ၏အဓိဋ္ဌာန်အတိုင်းဆက်လက်အားထုတ်ရအောင်မည်ဆိုသောကိစ္စကိုမူအနည်းတရမျှမမေ့ခဲ့ကြည်မတရားဖို့တရားများမြန်မာပြည်၌အထူးပြန်လဲခေတ်စားလာသည့်1948မှစ၍တရားထုတ်နည်းမျိုးစုံကိုစံတက်အားထုတ်ခဲ့သည်တရားကိုနှစ်ပေါင်းများစွာအားထုတ်ခဲ့ရာတွင်ပြတ်တောင်းပြတ်တောင်းနှင့်ကြိုးစားအားထုတ်ခဲ့သောနှစ်ပေါင်း20ကျော်ခပ်ပြင်းပြင်းအားထုတ်သောနှစ်ပေါင်း15နှစ်တစ်ကြိမ်နှင့်ရက်သက်တပတ်မြတ်ပြင်းပြင်းထန်ထန်ကြီးအားထုတ်သောရက်သက်တပတ်ပေါင်း20ပတ်ခန့်မြတ်ကြာခဲ့သည်အသက်62နှစ်အရွယ်1950နှစ်ခန်းလောက်မှစ၍ဖျားဟောတော်မူခဲ့တော်တရားဓမ္မနှင့်ပတ်သက်၍လူရင်းကိုကြည်ကျင်းနဲ့နဲ့ရိပ်မိလာသည်နှလုံးပူလောင်စေမည်ဒုက္ခဒေါမနတဝေဒနာမျိုးကိုတမနှစ်အတွင်းမောင်းနှင်ဖယ်ရှားနိုင်လာသည်တရားနှင့်ပတ်သက်၍အစတွင်ငါရှာခြင်းအလုံးနှင့်စိတ်ဓာတ်ဥပဒနာခေါ်မိမိစိတ်ကိုစောင့်ကြည့်ခြင်းတို့ကိုသာလုပ်ခဲ့ရမှကိုစံထုံးဖတ်ပြသည့်ဒိဋ္ဌိဒိဋ္ဌမတ္တကျင့်စဉ်ကိုကျမ်းနာရသည့်နေမှာစ၍၎င်းကျင့်စဉ်ကို
အလေးပေးအားထုတ်ခဲ့သည်ဖျားစုပန်သူအများစုအကြောင်းဖျားစုပန်ဆိုတော့လူဖြစ်စေယဟန်ဖြစ်စေတွေ့တိုင်းဆွေးနွေးကြည့်ရနိဗ္ဗာန်အကြောင်းတည်တည်ချာချာနားမလည်ခြင်းဖျားစုပန်လဲတဏ္ဍာရလဲရမည်ဖျားစုမပန်လဲတဏ္ဍာရလဲရမည်အတူတူဖြစ်၍ဖျားစုပန်လိုက်ကြခြင်းအကြောင်းနှင့်အကျိုးကိုပင်ရှင်းရှင်းပြတ်ပြတ်မသိပါဘဲနှင့်ပညာဓိကဖျားစုပန်ဤဟုပြောတတ်ကြခြင်းတို့အပြင်အချို့လူများကဖျားစုပန်တယောက်ဖြစ်ခြင်းကြောင့်တရားထုတ်ခြင်းအလုပ်သည်ကိုယ်နဲ့မဆိုင်ဘူးဟုပြောကြခြင်းများကိုပင်တွေ့ကြုံခဲ့ရ၏တရားဆောင်မှဆောင်များရေးခြင်းနှင့်ပတ်သက်၍တရားဓမ္မကိုဆက်လက်အားထုတ်ပြီးဘုရားကုန်ခန်းသောအစဉ်တန်းတို့ရောက်ခါမှရေးမည်ဟုပြတန်းထားတော်လဲ၁ကွန်မြူနစ်ဟုအထင်မှားပြီးဖမ်းချုပ်နှိပ်စက်ခံရခြင်းထောင်ထဲတွင်လေးလနှင့်၂၂ရက်နေရပြီး1956အောက်တိုဘာလတွင်ပြန်လွတ်လာသည်ထောင်ဤတဘောကိုနားလည်လာပြီးနောက်ထောင်သည်ကျောင်းမဲ့ဖွယ်ရာဌာနကြီးမဟုတ်ဟု၍မြင်လာခဲ့သည်၂ဖျားတရားနှင့်ပတ်သက်၍အထင်မြင်သေးခံရခြင်းတို့ကြောင့်မခံကျင်စိတ်ဖြင့်ရေးသားတင်ပြခြင်းဖြစ်သည်1959မတ်လမှစ၍လောကုတ္တရာရေးရာဆောင်ပါများပျော်ပျော်ကြီးရေးသားလာခဲ့သည်အရာအရှိဆုံးအမြင့်ရှက်ဆုံးအာရပါရရေးသားထားသည့်တရားဆောင်ပါများသည်အယူအဆအမှားအချို့ပါရှိတော်လဲမိမိအားထုတ်၍သိမြင်ရသောတရားတဘာဝကိုလူများနားလည်သဘောပေါက်အောင်ဖော်ပြနိုင်မှုကြောင့်မျှော်လင့်တည်တဲ့ပုံမအောင်မြင်လာခဲ့သည်လောကုတ္တရာမတ်တိုင်ဆရာကြီးရွှေဦးတောင်၏လောကုတ္တရာစာပေများသည်နိဗ္ဗာန်ဆိုဒီမှာဘယ်တို့နည်းဟုအချောက်တိုက်ဗလာတက်တက်ရောယမ်းမန်းစသည့်အတွေးခေါ်အမျိုးစားမဟုတ်ဘဲကိုယ်တိုင်တိတိကျကျကျင့်ကြံအားထုတ်ပြီးကိုယ်တွေ့ကြုံရသည့်အဖြစ်အပျက်အချင်းအရာများပေါ်တွင်အခြေတည်ကလွတ်လပ်စွာတွေးခေါ်တင်ပြထားသည်အစဉ်လာဆိုတိုင်းလက်မခံဘဲလွတ်လပ်စွာကိုယ်ပိုင်ဉာဏ်ဖြင့်နှိုင်းချိန်ဆုံးဖြတ်ရသည့်ဆက်ဖက်ပြည့်တတ်များအတွက်အထူးရည်ရွယ်သည်မီယိုဖလာယူဆအချို့ကိုတော်လန်ကရဲရဲစဉ်းစားပြီးရဲရဲကြီးဖော်ထုတ်ရေးသားထားသည်၁ရေးလိုသောအကြောင်းအရာကိုကောင်းစွာနားလည်ခြင်း၂အချက်ကျကျရေးတတ်ခြင်း၃တင့်တော်သောစကားလုံးကိုရွေးချယ်တတ်ခြင်း၃ကြံ့ခိုင်ကြည်လစ်သောဝါကျမျိုးတိဆောက်တတ်ခြင်းတို့ကြောင့်လောကုတ္တရာစာများသည်သူ၏လောကီစာများကဲ့သို့ပင်ခွန်အားရှိသောစာများဖြစ်ကြသည်ငယ်ရွယ်နှုနယ်စဉ်အခါကပျော်ပျော်နေခြင်းတတ်၍လူဆောင်တယောက်ဖြစ်ခြင်းသည့်အတွက်လောကီအရှုပ်ထွေးကိစ္စပေါင်းစုံနှင့်အချိန်ကုန်ခဲ့တော်လဲအချိန်တန်သောအခါတတိတရားရ၍ဖျားရှင်ဟောပြတော်မူခဲ့သည့်ကျင့်စဉ်များအရမိမိစိတ်ကိုစောင့်ကြည့်ကထိမ့်သိမ့်ပေသည့်အလေးအကျင့်မိုင်းကာချာပြုလုပ်ခြင်းကြောင့်ကျန်းတက်စရာများပင်ဥကောင်းကုတ်ကြရသည့်လောကုတ္တရာရေးဆိုင်ရာကျန်းတစောင်းတစ်ဖွက်ပြုစုနိုင်ခဲ့ခြင်းဖြင့်မြတ်မာပြည်ဗုဒ္ဓဘာသာတွင်အမတ်ထင်ရင်အောင်ဆွမ်းဆောင်နိုင်ခဲ့သည့်အသက်83နှစ်အရွယ်10ရက်8လ1983တွင်မန္တလေးမြို့၌ကွယ်လွန်သည်ဆရာကြီးရွှေဦးတောင်၏စိတ်တဘာဝအကြောင်းတိမခန့်တတ်ခြင်းစိတ်တူခြင်းစမ်းကျင်ဘက်တဘာဝနှင့်တွေ့သည့်အခါစိတ်ဆိုးလွယ်တတ်ခြင်းသည်ဟုသောမကောင်းသည့်ညင်ဆိုးများရှိသည်လူမှုဆက်ဆံရေးညံ့ဖြစ်သည်လူများနှင့်ဆက်ဆံရသောအလုပ်ဟုသည်များ၌အောင်မြင်မှုမရရှိခြင်းအယူသီးခြင်းနည်းပါးသည်တဘာဝကြကြရှင်းရှင်းပြတ်ပြတ်စဉ်းစားတတ်သည်ယူသားခြင်းဖြောင်းစင်းခြင်းသစ္စာအမှန်တရားကိုမြတ်နိုးခြင်းစိတ်တတ်ရှိသည်သူတစ်ပါးလူများစုနှင့်မတူကျင်သောစိတ်ထားရှိသည်ထို့ကြောင့်လည်းတရားရခြင်းဖြစ်သည်ဖခင်ဘက်မှအမွေရခဲ့သောကြောက်တတ်သည့်စိတ်တတ်ခံကိုကြိုးစား၍နောက်ပိုင်းတွင်တရားနှလုံးတွင်း၍ပျောက်ကင်းအောင်ဖြည့်ဖြောက်နိုင်ခဲ့သည်သူတစ်ပါးကိုမနစ်နာစေသည်မကာလပတ်လုံးတမန်လူများ၏ကဲ့ရဲ့ခြင်းကိုမကြောက်ဖဲလှုပ်ချင်ရလှုပ်ခဲ့သူဖြစ်သည်တို့တော့တတ္တတတွင်မိတို့အားမြတ်ရံညိုးထားပြီးထိခိုက်နစ်နာစေလိုသောရည်ရွယ်ချက်ဖြင့်ထိုလူတို့ပျက်စီးရပျက်စီးကြောင်းကိုကိုဖြင့်ပြုလုပ်ခြင်းနှုတ်ဖြင့်ပြောဆိုခြင်းစိတ်ဖြင့်ကြံစည်စိတ်ကူးခြင်းမျိုးမရှိခဲ့ဘူးခြင်းကိုတစ္ဆာဆိုဝင်သည်တဘာဝကိုစံငိမ့်ထားပြီးကိုပိုင်ဉာဏ်ဖြင့်စဉ်းစားဆုံးဖြတ်တတ်သည်စိတ်ထက်ကမပါဘဲဟန်ဆောင်ရလေညာရသောတိလာယူဥပုသ်ဆောင်ခြင်းမျိုးကိုအလိုမရှိသည့်ဖြင့်ဝါဒင်းများ၌ဥပုဒ္ဒတင်မှန်မှန်မဆောင်တတ်စိတ်ပါတော့အခါမှဆောင်တတ်သည်ပေကံစွန့်ကြဲခြင်းကိစ္စမျိုး၌လဲစေတနာရှိမှလှုပ်ခြင်းသည်ပကတနာကိုရည်ရွယ်၍မလှုပ်ခြင်းတတ်ကြီးကြီးတက်အောင်ကျွဲဝါတော့အဖြစ်မျိုးကိုတောင်းတခြင်းမရှိမရှိမရှာအဖြစ်မျိုးလောက်တာအလိုရှိသည်
လူတိုင်းလူတိုင်းဒီကိုလောကကိုကိုစိတ်ဖြင့်ဖန်ဆင်းရရှိသည်ဟုတော့ဖျားဟောအမှန်တရားအတိုင်းသူစိတ်ကသူ့ဘဝကိုဖန်တီးခဲ့သည်ပျော်ပျော်နေခြင်းတတ်၍လူစုံတယောက်ဖြစ်ခြင်းတော်လဲဆုံယုံမြတာဆုံခြင်း၍လွန်ကျူးခြင်းတတ်သောဝါရဏမရှိသည့်ဖြင့်အသက်ရှိခြင်းဖြစ်သည်ထို့သောဆုံခြင်းသည့်ကိလေသာဝါရဏကိုတရားနှလုံးသွင်း၍စောစောစီးစီးချိန်မုံးပစ်ပြီးမိမိ၏အရေးချင်းအလုံးကိုလောကုတ္တရာရေးရဘက်တွင်သာတဆိုင်မမအတုံးချခဲ့ပါကယခုတည်းအထုတလွန်သောအောင်မြင်ခြင်းအစစ်ကိုရရှိမိမှာအမှန်မင်းဖြစ်သည်